ကျမတို့ကဘာမှနေထိုင်ကြတဲ့လူသားများကိုကွယ်စီကရပါတာအယူဝါဒများစွာရှိသလိုပဲကျမတို့မြန်မာနိုင်ငံမှာလည်းတိုင်းနာပေါင်းစုံမိတင်နေထိုင်ကြတဲ့တွင်ပါတာအယူဝါဒများစွာကွယ်ပြားချနာလျက်ရှိပေမယ့်ရောင်သွေးစုံကြီးတဲ့နိုင်ငံတကာနိုင်ငံတွေဖြစ်ပါတယ်ရှင် ထာကြောင့်မိမိတို့ကိုယ်ွယ်ယုံကြည်စီကရပါရာတရားနဲ့ပတ်သက်ပြီးတော့တရားအားထုတ်ရဖျားကြောင့်ကမြဟာလေးအဓိကကြတဲ့အခင်ကဏ္ဍမှာပါဝင်နေရပဲဖြစ်ပါတယ်ရှင်ဒီကနေ့မှာဆိုရင်လေရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ကံအောင်ရက်ွက်မှာဆိုရင်တော့ကိုရခါမိသားစုရဲ့သူရတတိမေတော်ဖျားကြောင့်ကိုပြုပြင်ရတဲ့အတွက်အုံမြင့်ချခြင်းမင်္ဂလာခံနာကိုကျင်းပပြုလုပ်တော်မူလို့သိရပါတယ်ရှင် ထာကြောင့်မိဘပြည်သူများသိရှိစေဖို့အတွက်ကျွန်မစကိုင်းရဲ့ကိုရေးဖွဲ့သားတွေမှာရိုက်ကူတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မိဘပြည်သူများရှင်ဒီကနေ့မှာကျင်းပပြုလုပ်တဲ့အုံမြင့်ချခြင်းမင်္ဂလာခံနာတော်ပထမဦးစွာအုံမြင့်ချရန်အတွက်ကိုရခါရိုးရာထုံတန်းဆင်လာရာဂါထာရုပ်စုပူဇော်ခဲ့ကြပါတယ်အိမ်နံမှာတော့ကိုရခါမိသားစုများမှာစပယ်ပန်းကျဲပြီးတော့လူတန်းခဲ့ကြပါတယ်ရှင် အိမ်နံမှာတော့ရှမ်းပြည်နယ်နဲ့ဆင်းနေဆင်မှုလက်မှုဝင်ကြီးတာနာရေးဝင်ကြီးဦးဆိုင်ထွန်းရင်မှာအုံမြင့်ချခြင်းမင်္ဂလာခံနာကိုစတင်ကျင်းပပြုလုပ်ပေးခဲ့ပါတယ်အိမ်နံမှာတော့ ကိုရခါထုံတန်းဆင်လာရခေါင်လောင်တီကခရုသိမ်းမုံရင်တောင်ဝင်းရှိသူများမှာအုံမြင့်ချခြင်းမင်္ဂလာခံနာကိုကျင်းပပြုလုပ်ပေးခဲ့ပါတယ်ရှင် အောင်မြင့်ချခြင်းမင်္ဂလာခံနာကျင်းပပြုလုပ်ပြီးတဲ့နောက်မှာတော့အောင်မြင့်ခြင်းအထိမ်းအမှတ်အနေနဲ့တာသူခေါ်ဆိုခဲ့ကြပါတယ်။အိမ်နောက်မှာတော့ရွှေမိုးငွေမိုးများရွာသွန်းပတ်ဖြန်းခဲ့ကြပါတယ်ရှင်။မိဘပြည်သူများရှင်ကိုရခါမိသားစုရဲ့ဖခင်ကြောင့်အောင်မြင့်ချခြင်းမင်္ဂလာနဲ့ပတ်သက်ပြီးတော့လေတာဝန်ရှိဂုဏ်ပဂတူကယခုလိုပဲမြင်မြန်ဖြစ်ခဲ့ပါတယ်။ယခင်ဘောဘဝလက်ထက်ကလ
ဒီနေ့အနေထားရောက်နေတဲ့အတွက်အခုလိုပြန်လဲမုံမှန်ပြင်ဆင်ရတာဖြစ်ပါတယ်ဖះเจ้าတเจ้าတိဆောက်မယ်ဆိုလို့ရှင်သူ့ဒီကတော့ဒီအုတ်မြစ်ချပေးရတာပေါ့အုတ်မြစ်ချပြီးတော့အုတ်မြစ်မှာလဲဒီဗုဒ္ဓဘာသာနဲ့တူတူပါပဲအားလုံးကအစင်တူယုံမပါပဲအဲ့ဒီမှာပဲကိုအနေနဲ့ထာပနာတွေထည့်သွင်းကြတာပေါ့ ဒီကျောင်းအားဆိုလို့ရှိရင်အခုချိန်မှာပြန်လဲမွန်မန်တိဆောက်ပြီးစနောက်နှစ်ပေါင်းဘလောက်သွားမလဲဒုမလဲမသိကြပါဘူးအဲ့တော့ဒီထာပနာဟောဒီကထားပြီးထည့်ကြတာပေါ့ဖះเจ้าကမရှိမဖြစ်လိုအပ်တဲ့နေရာဖြစ်ပါတယ်ဘာလို့လဲဆိုဒီလိုဝိပုကိုယ်ခွဲတဲ့နေရာရှိမှသာဒီလူမျိုးမှာရှိတဲ့ကိုယ်လူမျိုးတွေကယဉ်ကျေးမယ်ဘာသာတရားကိုင်းဆိုင်မယ်ဆိုရင်ယဉ်ကျေးလာမယ်တိမ်မွေ့လာမယ် အားလုံးနဲ့တန်းတူညီတူနေထိုင်နိုင်ကြမယ်လို့ကျွန်တော်ထင်ပါတယ်ငါလရှိပါပြီအဲ့ဒီငါလအချိန်မှာဒီကျောင်းကိုပြန်လဲပြုပြင်ဖို့အလူငွေတွေရရှိအောင်ဆောင်ရွက်ရမယ်လမ်းကြောင်းလေးတွေရှာဖွေရတယ်ဒီနေရာတွေကိုစောက်လုပ်ပေးမယ်အင်ဂျင်နီယာပြန်လဲတွက်ချက်ခိုင်းရတယ်အဲ့ဒီတွက်ချက်ပြီးတာနဲ့သူ့စောင့်မိန်တွေကိုအင်ဂျင်နီယာကိုတင်ခိုင်းပြီးတော့ကျွန်တော်တို့ကလည်းဝိုင်းဝန်းပြီးအလူငွေတွေ
ကျောင်းပြင်မယ်ဆိုရင်အားလုံးကညညကြတယ်ကျောင်းပြင်မယ်ဆိုရင်အားလုံးကဝိုင်းဝန်းပြီးတော့ထဲဝင်လူတန်းပြီးကြတယ်အခုလိုအပါဦးဆိုင်တွင်ကိုယ်တိုင်လာပြီးတော့အုံမြင်ချပွဲအခမ်းအနားကိုလှုပ်ပေးတဲ့အတွက်ကျွန်တော်တို့ဂေါ်ခါလူမျိုးအားလုံးမှအထူးကျေးဇူးတင်ပါကြောင်းပြောကြလိုပါတယ်တဆက်ထဲမှာပြည်내တာသနာရေးမှုညွှန်ကြားရေးမှုနဲ့တကွာလူကြီးမိပါတယ်အားလုံးကအခုလိုလာပြီးတော့ဝိုင်းဝန်း လောက်ဆောင်ပေးတဲ့အတွက်အလွန်အလွန်ဝမ်းလဲတာပါတယ်ကျေးဇူးလက်တင်ပါကြောင်းပြောချင်ဒီကုန်ချပါမိဘပြည်သူများရှင်ဒီကနေ့မှာကျင်းပပြုလုပ်တဲ့အုံမြင့်ချခြင်းမင်္ဂလာအခမ်းအနားပြည်ညောက်ပြည်ရဲ့နောက်မှာတော့ရှမ်းပြည်နယ်လျှက်စစ်နယ်စပ်မှုလက်မှုဝင်ကြီးတာနာရေးဝင်ကြီးဦးဆိုင်ထွန်းရင်မှာကိုရခါမိသားစုများအား
အမှားစကားပြောချပေးခဲ့ပါတယ်။အိမ်နောက်မှာတော့ရှမ်းပြည်နယ်တာနာရေးညွန်ကြားရေးမှူးဦးကျင်းခိုင်ကလည်းအမှားစကားပြောချပေးခဲ့ပါတယ်ရှင်။ယူဝပြည်သူများရှင် ဒီကနေ့မှာကျင်းပပြုလုပ်တဲ့ကိုရခမိသားစုရဲ့ဒုရတတိမေတော်ကျောင်းတော်အာစီတန်ကူကွန်ကရစ်ပုံစံနဲ့တစ်ထပ်ဆောက်လုပ်သွားမှာဖြစ်ပြီးတော့ဝင်အား395သိန်းကုန်ကျခန့်ကခြောက်လစီမံကိန်းနဲ့ဆောက်လုပ်သွားမှာဖြစ်ကြောင်းဖျားကြောင့်ဆောက်ရမှာတာဝန်ယူထားတဲ့အင်ဂျင်နီယာတူထံမှသိရှိခဲ့ရပါတယ်ရှင်။ဒီစီစဉ်ကြည့်ရှုအားပေးခဲ့ကြတဲ့ချစ်ခင်လေးစားအပါတို့မိဘပြည်သူညီကိုမောင်တို့များအားလု